မင်္ဂလာပါတနင်္သာရီအချိန်ပြည်သက်များတိတိတိထက်တဲ့အကြောင်းအရာစုကိုပုံမှန်တင်ဆက်နေတဲ့နှစ်ဆက်သိမြင်ခန္ဓာကနေကြိုဆိုပါရစေ။စီရီပြည်ပကအခြေအနေအောက်မှာလူချုံရေးအကက်တတွင်မှာပဲမီဒီယာဆက်ဆံရေးနဲ့ပတ်သက်ပြီးကိုယ့်အဖွဲ့အတွက်အဆင်ပြေဆုံးဖြစ်မဲ့နည်းလမ်းကိုကြံစဖော်ထုတ်နိုင်ဖို့ရည်ရွယ်ပြီးမီဒီယာများနဲ့ချစ်တွေ့ဆက်ဆံခြင်းအကြောင်းကိုအခန်းဆက်တင်ဆက်နေတာဖြစ်ပါတယ်ဒီနေ့မှာတော့မီဒီယာတွေနဲ့ပြောဆိုဆက်ဆံတဲ့အခါမတူတဲ့ဖြစ်အခြေခံသိထားရမယ်တည်းဆိုတာကိုတည်းမီဒီယာတွေကဘယ်လိုအကျိတ်ပေါ်ဖြစ်တယ်လဲဆိုတာကိုဆွေးနွေးမှာဖြစ်ပါတယ်တည်းဆိုတာပါလေတရင်ထုတ်ပြန်တဲ့အဖွဲ့အစည်းတချို့ဟာတရင်ဆိုတာဘာလဲဆိုတဲ့အတိတ်ဘွယ်ဖွင့်မှုကိုပြပြဝဝနားမလည်နိုင်သေးတာကိုတွေ့ရပါတယ်။ကိုယ့်အဖွဲ့အစည်းကထုတ်ပြန်တဲ့တရင်မီဒီယာကတရင်ရေးပေးဖို့တောင်းဝန်ရှိတယ်လို့မြည်ယူဆပါနဲ့။မီဒီယာကတော့တရင်ဖြစ်မှဖော်ပြမှာဖြစ်ပါတယ်။ဒါကြောင့် journalist တွေကတရင်ဆိုတာကိုဘယ်လိုယူဆသလဲဆိုတာကိုကောင်းကောင်းနားလည်ချဖို့လိုပါတယ်။တည်င်းဆိုတာဖြစ်ရုံဖြစ်စဉ်မဟုတ်တာဖြစ်ပါတယ်ပုံမှန်ဖြစ်နေတဲ့အရာအလုံးဟာတည်င်းမဟုတ်ပါဘူးပုံမှန်မဟုတ်ပဲနဲ့ထူခြားတဲ့ဖြစ်ရပ်တွေကတည်င်းဖြစ်ပါတယ်ခွေးကလူကိုကိုက်တာဟာတည်င်းမဟုတ်ပါလူကခွေးကိုကိုက်တာတည်င်းဖြစ်ပါတယ်လူအများပေါ်မှာအကျိုးသက်ရောက်မှုရှိတာကတည်င်းဖြစ်ပါတယ်ရွှေဈေးတက်သွားတာမြမကြောင့်ဝင်စည်းကြဆင်းသွားတာဟာအကျိုးသက်ရောက်မှုကြီးမားပါတယ်။မိုးခေါင်ရေလေယာစိုက်ပျိုးရေးကိုအကျိုးသက်ရောက်မှုရှိပါတယ်။ကိုဇင်းတို့တက်တာကလည်းတူတူပါပဲ။တည်င်းဆိုတာထင်ရှားကြော်ကြသူတွေဩဇာအာဏာရှိသူတွေအကြောင်းဖြစ်တယ်။ထင်ရှားကြော်ကြသူတွေဩဇာရှိသူတွေရဲ့ဖြစ်ရတွေဟာတည်င်းဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်ကိုတရားစွဲထောက်ကြတာရုပ်ရှင်သရုပ်ဆောင်ပိုက်ဖြိုးသူကရုပ်ရှင်ဇလန်းတူတဘုတ်ကိုအင်တာနက်ပေါ်မှာဖျက်လွှဲတာစစ်ကောင်စီဥက္ကဋ္ဌကမိန်ခေါ်ပြောတာတွေဟာသတင်းဖြစ်ပါတယ်လက်တွေ့အသုံးချလို့ရတဲ့အရာကသတင်းဖြစ်ပါတယ်ဘဝမှာလက်တွေ့အသုံးချလို့ရတဲ့သတင်းတွေရှိပါတယ်အရေးပေါ်ကူညီတဲ့ဆေးဝါးတွေကိုဗမာရယူနိုင်တယ်ကိုဗစ် -19 ကာကွယ်ဆေးတွေကိုဘလို့ထိုးခွေရနိုင်တယ်လူမောက်ဖို့ကူးခံရတဲ့သူတွေဟာဘဂူဆက်တွယ်လို့ရတယ်ဆိုတာတွေဟာတည်င်းနေပါတည်င်းဆိုတာပညာပေးဖို့လိုအပ်တာလည်းဖြစ်ပါလေပညာပေးဖို့လိုအပ်တာတွေကလည်းတည်င်းပါပဲကိုဗစ် -19 ဖြစ်ရင်ဘယ်လိုနေထိုင်ရမယ်ဆိုတဲ့ဆောင်ရွက်ရှောင်ရွက်တွေကလေးတငယ်တွေနဲ့ယောဂကာကွယ်ဆေးတွေရဲ့အခန်းငန်းတွေရွေးကောက်ပွဲမှာဘယ်လိုစနစ်တကျမဲပေးရမယ်ဆိုတဲ့တည်င်းတွေကပညာပေးတဲ့တည်င်းတွေဖြစ်ပါတယ်အင်မတန်အရေးကြီးပါတယ်ပဋိပက္ခတွေဟာတည်င်းဖြစ်ပါတယ်လူအဖွဲ့အစည်းတွေကပဋိပက္ခတွေဟာလည်းကြီးမားတဲ့တည်င်းတွေပါစစ်ကောင်စီတပ်တွေကို PDF တပ်ဖွဲ့တွေကမိုင်းဆွဲတက်ခိုက်တာကကြီးပါတီရဲ့ရွေးကောက်ပွဲအောင်မြင်မှုကိုခခွေးပါတီကကော်မရှင်မှတင်ပြပြီးကန့်ကွက်တာလက်နက်ကန်တန်ရင်သားနှစ်ဖွဲ့ကြားမှာကြီးမားမှုတွေဖြစ်ပွားတာတွေအားလုံးဟာတည်င်းတံပိုးရှိပါတယ်တည်င်းဖြစ်ပါတယ်တည်င်းဆိုတာလူစိတ်ဝင်စားစရာပဲဖြစ်တယ်လူတွေအပေါ်အကျိုးသက်ရောက်မှုရှိချင်မှရှိမယ်လူတိုင်းနဲ့သက်ဆိုင်ချင်မှလည်းသက်ဆိုင်ဒါပေမဲ့စိတ်ဝင်စားစရာကောင်းနေဆိုရင်တည်င်းဖြစ်တာပါပဲဥပမာလင်းရင်ပြတ်ကြပြီးတယောက်တည်းအသက်ရှင်ကျန်တဲ့သူအကြောင်းတက်ခွဲတစ်ခုလုံးကိုတယောက်ချင်းနဲ့ချိန်မိုးနိုင်ခဲ့တဲ့ရဲဘော်အကြောင်းရှာရှာပါပါဆွစ်ဇာလန်ကခြေကိုပောက်တဲ့သူအကြောင်းဒါတွေကလည်းတည်င်းတွေပါပဲတည်င်းဆိုတာအသိဖြစ်ပါတယ်တည်င်းဆိုတာအသိပါဟုံသွားရင်တည်င်းမဖြစ်တော့ပါဘူးကိုထုတ်ပြန်မဲ့တည်င်းဟာဟောင်းနေပြီလားဆိုတာကိုအမြဲစဉ်းစားပါဟောင်းနေပြီဆိုရင်ပေမီဒီယာကမှဖော်ပြမှာမဟုတ်ပါဘူး။အနည်းချုပ်ပြောရရင်တည်င်းထုတ်ပြန်မဲ့အဖွဲ့တွေဟာ
အထက်ပါချက်တွေကိုကြည်ကြည်ညံ့ညံ့နားလည်ဖို့လိုအပ်ပါတယ်။အဲ့ဒီအချက်တွေနဲ့မကိုက်ညီဘူးဆိုရင်တော့သတင်းမဖြစ်နိုင်ဘူးလို့လက်ခံရပါမယ်။တွန်လှန်ရေးကာလဆိုပြီးတော့အခြေတည်ဆုံးတရားအထိတော့မီဒီယာအချို့ကအထက်ပေးပါလိမ့်မယ်။ဒါပေမဲ့ရည်ရှိမှာတော့ဒီလိုရက်တည်သွားလို့မဖြစ်နိုင်ပါဘူး။သတင်းထုတ်ပြန်ချက်တစ်ခုရင်းဒါမှမဟုတ်သတင်းစာရှင်းလင်းပွဲတစ်ခုလုပ်ရင်ကိုယ်သတင်းဟာပါလဲလို့ရှင်းရှင်းလင်းလင်းသိရပါမယ်။နောက်ဆင်ပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့တွေမှာလည်းမီဒီယာဆက်ဆံရေးနဲ့ပတ်သက်ပြီးအရေးကြီးတဲ့အကြောင်းအရာတွေကိုထပ်ပြီးတင်ဆက်ပါဦးမယ်။